တင်မတက်ပြီးသို့ဘူးအချင်းချင်းစဉ်းစားနေတင်မနှစ်ချက်ပဲလွတ်တော့တာကျွန်တော်အဲ့ဒါကြောရေးတော့ကတခါစိတ်တော့ညစ်ဘူးလေကြောရေးတော့ကျွန်တော်မူးအောင်တောက်ထားတာပေါ့နာလို့ဆိုတော့ကျွန်တော်ကြည့်လိုက်တဲ့ဆီမှာကျွန်တော်ကြောဘူးကိုကြည့်နေလို့ကျွန်တော်မထင်မခံစားရအောင်ကြောဘောကငါ့ကိုခွာပြီးတော့ပြောင်းမင်းကမကြည့်နေရလဲဆိုအခုအတင်မကျတော့အရေးခံဖို့တော့စဉ်းစားနေရတယ်ဒါဆက်နဲ့မထိုးပဲဆက်နဲ့မထိုးနဲ့လက်နဲ့ထိုးနေမတရားရောမတရားတော့သူကားရိုက်ပြီးသူမင်းမပတ်စံတင်းသေးသွားတာအဲ့ဒါကြီးလိုက်ပြန်လိုက်ပဲအဲ့ဒါကြီးမတရားလူလူပဲဟာငါသမီးယောက်ကနေယောက်ကယူထားတာလဲလူလူပဲသူကတကောင်ကျန်တာကျန်တချံလုံးသွားတာပဲကျွန်တော်ကဒီဇာကားထဲမှာ tattoo artist အနေနဲ့နေဥဆောင်ရတာပေါ့လင်းလင်းကကျွန်တော်တို့တစ်ဖက်သားကြိုက်တယ်ပေါ့အဲ့လိုမျိုးကျွန်တော်ကအရင်မူးတယ်ဟိုအရင်မူးလိုက်ရလို့ဘာမှမသိတော့ဘူးမှားတတ်တယ်ပေါ့မှားအရင်မူးမှားသွားတယ်ဖြစ်သွားတာရယ်ပါတော့ဒီထဲမှာအဲ့လိုပဲအဲ့မှမှားမှားတာနဲ့ဘုကောက်ဝင်ပူးလာတယ်လို့ဖြစ်သွားတာပေါ့အမမှားမခေါ်မအောင်အဲ့စင်းရတော့တော့စိတ်စင်းရဘူးကောင်းတယ်ဘလို့ဘလို့ဘလို့မှမူးထဲလို့မရအောင်လေဖြစ်လာမတွေ့ရမလားနဲလာတာနှစ်ယောက်ဆိုတော့ဘလို့မှ feel am နေဘူးလေဟမ်အမေဒီလိုပဲနားကြောင်းစောင်းတာအာကတော့စရစဉ်းစားတဲ့ဟိုကလဲဗာလဲဆိုတော့သူ့ကိုခေါင်းဆောင်မင်းသားအနေနဲ့လုံးမဖြစ်တဲ့တော့ဘာသူ့ကိုမတူတဲ့ပုံစံနဲ့ဗာလဲအဲ့ရောင်မဒီရောက်ဖတို့နဲ့ဝိုင်းပြော main support လုပ်ခိုင်းရတာသူ့ကိုသူကလည်းအကုန်လုံးဝိုင်းဖို့ပြီးကြတယ်ဘာလဲမှာသူလည်းမကရဲကိုလည်းမပြရဲဖြစ်နေတာလေမတော်တနိုင်လောက်ကြာပါရဲ့လူရှင်းအောင်ရှောက်အောင်ကျွန်တော်တို့ကတက်တူအာတစ်စီတက်တူဆရာတွေနဲ့အများအားလေဘွန်ရီဖြစ်နေတဲ့ခါကျတော့တက်တူအာတစ်စီဘလူနေတဲ့တိုင်လေသူတို့ကာရိုက်တာတွေဆိုလို့ရှိရင်ကျွန်တော်တို့ကတိနေတဲ့ခါကျတော့ကျွန်တော်လောက်ရတာခက်ခဲရှိပါလေတက်တူဆက်ကင်နာအစားသူတို့ရဲ့တက်တူဆရာတွေတက်တူရေးလို့ရှိရင်နေတဲ့ position တွေဒါတွေကအကုန်လုံးကကျွန်တော်တို့အများအားမြင်တွေ့နေတာဆိုတော့ဒီရက်မှာဆောင်းတာတဲ့အော်တိုတွေဆိုရင်ဒါတက်တူဆရာတွေတော်တော်များအဲ့အော်တိုဆောင်းရတယ်အဲ့တော့ဘုံမို့လဲရှာပါတဲ့အုတ်ထုတ်တွေဆောင်းဘာလို့လဲဆိုတော့သူကဒီ lighting ထိလို့ရှိရင်ဒီပုံမမြင်ရဘူးသူ့မျက်လုံးကို share လုပ်ချတာပေါ့အဲ့ဒါကြောင့်မလို့ဒီကားထဲမှာအဲ့အုတ်ထုတ်ဆောင်းတာပေါ့နော်ကျွန်တော်လားကြည့်ချင်လို့ကြည့်မှာပြလိုက်လေကျေမားတက်တူထိုးဖို့အချင်းစဉ်းစားနေတင်မားနှစ်ချက်ပဲလွတ်တော့တာအဲ့ဒါကြောရေးတော့ကတခါစိတ်တော့ညစ်ဘူးလေကြောရေးတော့ကျွန်တော်မူးအောင်တောက်ထားတာပေါ့နာလို့ဆိုတော့အဲ့မှာရေးတဲ့လူကကျောင်းကုန်းကြည့်ပြီးတော့ရေးနေရပါကျွန်တော်မှောက်ထားရတာဟုတ်အဲဖိုးကြော်တဲ့ရေးတုန်းကအဲဖိုးကြော်ကျွန်တော်ကြည့်လိုက်တဲ့ဆီမှာကျွန်တော်ကျောင်းကုန်းကိုကြည့်နေလို့ကျွန်တော်မခံစားရအောင်ကျောင်းဘောကငါ့ကိုခွာပြီးတော့ပြောင်းမင်းကမကြည့်နေရလဲဆိုအဲတင်မကျတော့အရေးခံဖို့တော့စဉ်းစားနေရတယ်ဒါဆက်နဲ့မထိုးပဲဆက်နဲ့မထိုးနဲ့လက်နဲ့ထိုးနေတယ်ဒါရောဒီကားမှာကောင်းတယ်ဒီကားမှာကောင်းတယ်ဒီကားမှာမကောင်းဒီကားမှာကောင်းတယ်ဆိုတော့သူလုံးနေကြ character မျိုးတွေမဟုတ်ဘူးသူကအမာဘက်ပို့သွားတယ်သူတို့ရုပ်ရဒါမှမဟုတ်သူဒီကားမှာလောက်ရတာအပြော့ပေါ့နော်နော်တော့မထင်ဘူးကိုသောဆိုအရန်အာရုံစိုက်ရတာပေါ့နော်သူ character မဝင်ပါဆိုလို့ဒါနဲ့ तू ကမထင်ထားလောက်အောင် character ဝင်တယ် तू အခန့်ရှိတာလည်းပါမှာပေါ့နော်ဟာကြီးရတဲ့ငါမဟုတ်ပါဘူးငါအခန့်ရှိသလားတရားရောမတရားတော့ तू ကားရိုက်ပြီ तू မင်းမပတ်စံတင်းနေွားအဲ့ဒါဒီလိုက်ပြန်လိုက်လို့ပဲအဲ့ဒါကြီးမတရားလူလူပဲဟာနော်တနည်းယောက်ကနှစ်ယောက်ကယူထားတာလည်းလူလူပဲယူတာတကောင်ကျန်တာကျန်တစ်ချံလုံးသွားတာပဲအဲ့မို့ဒီနာမည်ကိုဇန်ယုံဖတ်တဲ့ဒီမှာဒီဟန်နီကဲဆိုတဲ့နာမည်ဘီယာဘူးလို့လို့ပါတော့ဒီတော့မှဟန်နီကန်ဟုတ်ဘူးဟန်နီကဲဟန်နီကဲเนี่ยဟန်နီကဲဇန်ယုံလိုက်ကဲเนี่ยလို့ဟန်နီကဲပေါ့နော်အဲအဲ့ကားထဲမှာမမရတစ်ခုရှိနေအဲ့အခုကရိုက်ဖို့ပထမယူရထားတာကလင်းလင်းဝင်ပူရမှာပေါ့နော်လင်းလင်းဝင်ပူရမှာအဲအဲ့ဒါအစမပြေတာနဲ့ဥက္ကလန်ဝင်ပူလိုက်ရတာလေတခုရှိရဟိုကားလေးကဟာတာကတီးတဲ့ဆိုပဲနဲ့လေနည်းနည်းရတာဆုံးပါဒီကားလေးကနော်ဟာဘုံဆုံးပေးတာဒါဒါရတာဆုံးပါဟာကျွန်တော်ညီကိုပါပဲကျွန်တော်ရဲ့ညီကိုတကယ်ချင်းပေါ့ဆရာတော်နဲ့အဲ့လိုနေကြကျွန်တော်ကကိုယ်ဆောင်ရဲ့ဟာတာကားတွေကပြည်သက်တွေသိရတဲ့မင်းဟောကားနဲ့တကား plot တွေကမတူဘူးနောက်ပြီးတော့ဟိုတအားကြီးရတယ်ဇက်အိမ်ခိုင်တယ်ကျွန်တော်ပြည်သက်တွေအကြိုက်တွေ့မှာပါနီကေဟိုတဲ့တိုင်ရုံကိုမမြင်ဘူးသိတဲ့ character တစ်ခုနည်းနည်းမြင်ရမှာဟိုတိုင်ရုံအာဘင်းနဲ့အားလုံးသိရှိဖို့ဖိတ်တော်ပါတယ်ဗျာဟောကျွန်တော်ချက်တဲ့ပြည်သက်တွေရောမြေပညာချက်တဲ့ပြည်သက်တွေအားလုံးတိုင်ရုံလည်းလာပြီးတော့